လက်ရှိအနေထားရတော့ကိုရိုနာဗိုင်းရပ်စ်ကိုရဲဒီကိုဗစ်-19ကစတင်ပြီးတော့ဒါဖြစ်ပွားတာတော့အလုံးသိတဲ့အတိုင်း2019ခုနှစ်ဒီဇင်ဘာလမှာပေါ့နော်ကျုပ်ပြီးဟူဟန်မြို့ကနေစတင်ပြီးတော့ဒါဖြစ်ပွားခဲ့ပြီးတော့2020ခုနှစ်ဇန်နဝါရီလဆိုတော့မတ်လ17ရက်နေ့မှာဆိုရင်ဒါကမ္ဘာကကြောက ဆိုပြီးတော့အချိန်နေဆိုပြီးတော့ကျညာလိုက်တဲ့နောက်ပိုင်းမှာဆိုတော့ကျွန်တော်တို့မြန်မာနိုင်ငံအပါအဝင်တော်တော်နိုင်ငံများများနိုင်ငံတွေလော့ကဒေါင်းတွေလုပ်တယ်လူဝင်လူထွက်တွေကန့်တတ်တွေစောင့်ကြည့်တာတွေလုပ်တယ်နော် standard operation procedure တွေဒီပရေရှင်နဲ့မင်းစထရီအော့ဖ်ဟဲလ်ရဲ့ဂိုင်းလိုင်းအတိုင်းပေါ်နော်ဆောင်ရွက်ချက်တွေမြန်မာရှိပါလဲနောက်နိုင်ငံအသီးသီးမှာလည်းလိုင်းနာမဖြစ်မနေသူပြေလိုအပ်နေတဲ့စီးပွားပစ္စည်းတွေစားသုံးကုန်ပစ္စည်းတွေကိုလည်းသူကကန့်တတ်ချက်တွေနဲ့ ဒီလိုလုပ်ကန်ခဲ့တဲ့အတွက်ကြောင့်ပါလေဒီလိုလုပ်ကန်ခဲ့တဲ့အခက်အခဲတွေအများကြီးကြုံခဲ့ရတယ်။ကြုံခဲ့တဲ့နေရာမှာအဓိကထိခိုက်သွားတဲ့နိုင်ငံတွေကြည့်မယ်ဆိုလို့ရှိရင်အခုချိန်မှာကြည့်ရင် US တို့ဘရာဇီးလ်တို့အိန္ဒိယတို့ရုရှားတို့အီတလီတို့စပိန်တို့စသည့်နိုင်ငံတွေတော်တော်များများရောဂါပြန့်နှံ့မှုနဲ့အသေးစိတ်များလာတွေ့ရပါတယ်။အဲ့တော့2020ခုနှစ်ဇူလိုင်လ9ရက်နေ့ရဲ့ဒီ ဒီရေချွေးကျင်ညာချက်ရပါတော့နော်လက်ရှိကျွန်တော်တို့ရောဂါဖြစ်ပွားတဲ့ဥယျာဉ်ကိုကြည့်မယ်ဆိုလို့ရှင်အားလုံးပေါင်း17.9ခုနှစ်တန်းလောက်ဖြစ်နေတာတွေ့ရပါတယ်အဲ့ရတော့ပြန်လဲကောင်းဖို့ねရေအတွက်ကိုကြည့်မယ်ဆိုလို့ရှင်လူဦးရေရပြ6.9ခုနှစ်မီလီယံလောက်ပြန်ကောင်းလာတာရှိပါတယ်ဒါပေမဲ့9သိန်းကျော်လောက်ကိုဒါတေပြောက်ဖြစ်ခဲ့တာတွေလဲဟိုကြားသိခဲ့ရပါတယ်မြန်မာနိုင်ငံမှာနေသားကြည
ကျွန်တော်တို့ရဲ့တတိနဲ့ရှင်ပြီးတော့ချက်မှတ်ဆွဲခဲ့တယ်ကျွန်မရဲ့ဝင်ကြီးဌာနအထူးဖြင့်တော့ကျွန်မရဲ့ဝင်ကြီးဌာနမှာရှိတဲ့ဆရာဝန်တွေသူနာပြုတွေစေနာဝန်သားဆရာဝန်တွေဆရာမများနဲ့စေနာလိုအပ်ပေးလူငယ်တွေနဲ့ပြည်သူများရဲ့မဆုံးမနှင်ဒါကျိုးပန်းဆောင်ရွက်မှုကြောင့်လည်းတော်တော်လေးဟိုဒါတိကိုက်မှုတွေနေတယ်လို့တော့ပြောမှာဖြစ်ပါတယ်ဒါပေမဲ့လည်းကိုဗစ် 19ရဲ့စကူးဆက်ပြန်နှံ့မှုဟာဘယ်အချိန်ဘယ်ကာလမှာပြီးဆုံးမလဲဆိုတာအခုချိန်နေဘယ်လိုမှခံမလို့မရဘူးသူတို့ရဲ့မှာရှိတဲ့တကယ်ပညာရှင်တွေပါရဂူတွေကိုလိုက်ကလည်းခံမလို့မရတဲ့အနေအထားဖြစ်တဲ့အတွက်အထူးကူဆိုင်ဆောင်ရွက်သွားမယ်လို့ကျွန်တော်မြင်ပါတယ်ဒီကူချိန်ကြီးကိုဗစ် ကျွန်တော်တို့ရဲ့အင်းနေချင်းနိုင်ငံအများစုကတော့ကျွန်တော်တို့တဲ့ပို့ပြီးတော့ရှေ့ကိုရောက်နေတဲ့ပုံပြိုးတဲ့နိုင်ငံဖြစ်တဲ့အတွက်ကျွန်တော်လုပ်ဖို့လိုပါတယ်အဲကျွန်မအင်းနဲ့ပတ်သက်လို့ကြည့်လိုက်လို့ရှင်လဲသူများနိုင်ငံတွေကကျွန်တော်တို့လောက်ထိခိုက်မှုမရှိဘူးပေါ့လေတချို့နိုင်ငံတွေချင်းတိုင်းတို့ပါလို့ဆိုပြန်လည်းပြီးကောင်းမွန်လာတဲ့အနေအထားတွေဖြစ်တဲ့တို့ရဲ့နမူနာလဲယူရမှာပေ
ကျွန်တော်တို့ကလည်းလေ့လာဆောင်ရွက်နေမယ်ဆိုပြီးပူကောင်းပါတယ်နောက်တစ်ခုကလည်းအခုလေ့လာတဲ့အခါမှာထိုင်းနိုင်ငံလိုပေါ့နိုင်ငံတိတကဒီဂျစ်တယ်နည်းပညာအသုံးပြီးတော့ပညာရေးပိုင်းမှာပေါ့ကျန်းမာရေးဆောင်ရှောက်မှုနဲ့စစ်ဆေးမှုပိုင်းဒီမှာစေကူတာမှုတွေလည်းလှုပ်လာတာတွေ့တတ်တယ်ဒီလိုနည်းပညာတွေကိုလည်းကျွန်တော်တို့ယူရမှာဖြစ်တယ်နောက်တစ်ခုကလည်းတို့နိုင်ငံတော့ တူရဇင်အဓိကတူရစီပွားရေးဖြစ်တဲ့ကဟိုတယ်တူရဇင်စိုက်တော်လည်းဒီဂျစ်တယ်နဲ့တို့ပြန်ပြီးတော့ကူစားပြီးတော့ပေါ့နော်အောင်မြင်အောင်ဆောင်ရွက်နေတယ်ဆိုတော့ဟိုလုပ်ငန်းစီနေလည်းကြားသိရတဲ့အတွက်ကျွန်တော်တို့ကအများကြီးလေ့လာသွားမှာဖြစ်ပါတယ်စင်ကာပူကတော့သူကတော့ဖိနန်ရှယ်ဟပ်ဖြစ်တဲ့ကကြတော့
ตัวนี้เขาจะตัวลีลาเต็มเลยตู้อยู่เต็มเลยดีใจจะรู้ว่าสองแยกเมื่อสุดตัวนี้มีอย่างไรได้ไหมเราจะรู้ในงานเลยอาเซียนในงานบ้านน้องจ้าในงานกูเนี่ยเซบีชินดันยัดตีตัวในเมืองเราเทมาเลยที่จะเงี้ยจะลาซาดีสิบวันลงงานเนี่ยจะรู้มีเมื่อไหนกันสิบวันพุ่มจุดตัวเดียวดีกว่ายี่จีเดบ่าวเนี่ยอาพี่ป่าเลยเอ้าสินเสริมมาพี่ชินดันในบุดีกว่าเช็ดดีเลยจะรู้ว่ากูนี่สองแยกเปียไหมดีกว่าเช็ดสุดเลยเนี่ยมา ปารีสเราดูช่วยตัวงูเจ้าดูอาหมูชิดเลยส่วนงูเจ้ายินดีเอาเรือเล็กกูจะชิบว่าสองแยกไปไหมเราเจ้าก็ได้พอสองปีอ่ะแม่แล้วมีแคชโฟลว์เดี๋ยวมามาเลี้ยบ้านในโบสถ์ตัวลูกคุณยิ้มดูเดี๋ยวไปอ่ะแม่เราเช็คกันว่าดีกว่าที่อาหมูเว้ยวันเสาร์นั่นแหละคุณสิบสี่เดือนโมเวนลาบุตรก็รู้ในงานนั้นผู้ป่วยมีดอดาแต่ตาสีตัวบุกเข้าใส่เลยรู้ว่าปารีสดามาเลี้ยบเรื่องชิดเลยคุณทั้งโลกงานเนี่ยเช่นตอนไหนมีดอวะแม่แต่เด็กชิมใจ
time COVID emergency fund in a CRP Yabo, Valentia Ching with the Voleta, the Yaga in Dona Bot, Nessa, Tatope, season name Voleta, Messa Media Drapa, Chadwin Mira, Chin and Bot Retro, Kuni Sama Pigger, Achibale, Narugado. MSME ဒီများရဲ့ဒါပုဂ္ဂလိကစီးပွားရေးလုပ်ငန်းများဝန်ထုတ်ပုံပုံဖြစ်ဖို့အတွက်ကုန်တွယ်မှုဝင်ငွေကုန်တယ်ကိုလည်းဟိုဆိုင်ငံထားပြီးပို့နောက်တစ်ခါလည်းရှော့ပေါ့ပြီးပို့နောက်ပြီးတော့ဘာအတုံးလုံးတွေလည်းရှော့ပေါ့ပြီးပို့ဆိုပြီးတော့ဒါလေးတွေလည်းကျွန်တော်တင်ပြပြီးကြံကြံနေရယူခဲ့ပါတယ်နောက်တစ်စိတ်တည်းဒါအနေနဲ့လည်းဒါအလုပ်တမလာကြတယ်ဟို ကုညီဆောင်ရပေးဖို့ဆိုပြီးတော့လည်းတင်ပြခဲ့တဲ့အတွက်ဒီ တော့နိုင်ငံတော်ကတော့အခုချိန်ကြည့်ပေါ့ဖြေလျှော့ပေးနိုင်တာတွေဖြေလျှော့လုတ်ကင်ပေးနေတဲ့အနေအထားတွေတွေ့ရတဲ့အတွက်ကျွန်တော်အနေနဲ့ကျေးဇူးတင်ပါတယ်နောက်တစ်ခုကလည်းလက်ရှိအနေအထားကြအားလုံးသိတဲ့အတိုင်းဒါ တော်တော်နည်းပညာတွေတင်နာနေကိုကျွန်တော်တို့ပို့ချပြီးတော့ကုညီဆောင်ရွက်ပေးတာရှိတယ်နောက်တစ်ခုကလည်းဒီပိုင်းမှာဝင်ရောက်လာတဲ့လုပ်သားတွေရောလက်ရှိလုပ်သားတွေရောဒီလိုနည်းပညာတွေကိုကျွန်တော်တို့ပူးပေါင်းဆောင်ရွက်သွားမယ်တို့တို့ကဘယ်လိုကြွမ်းကျင်မှုတွေရှိလဲဆိုတာကိုလည်းကျွန်တော်စာပေးတွေလုပ်ပြီးတို့အလုပ်ကံပြန်ရရှိဖို့ကိုလည်းကျွန်တော်တို့ဆောင်ရွက်ပေးနေတာရှိပါတယ်အဲ့တော့အဓိကတော့ ICT digitalization ကိုလည်းအတိုင်းအတာနဲ့တော်တော်လေးဒီ MSME supporting center ကိုလည်းဒီမှာတည်ထောင်ပြီးတော့တို့ရဲ့လိုအပ်ချက်တွေကိုကူညီပေးဖို့ဆိုတော့ဒါ MSME အနေနဲ့ပတ်သက်လို့ဒါတို့ရဲ့ဆောင်ရွက်ထားချက်တွေကိုကျွန်တော်အချင်းပြပြလို့ပါတယ်